င်္ဂလာပါရှင်ရန်ကုန်ခေတ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။မင်းအောင်လှိုင်ရဲ့ရက်တရာအတွင်းငင်းချင်းဖိတ်ခေါ်ချက်အာဏာတည်မြဲရေးနဲ့ရေရှည်ဖိနှိပ်အုပ်ချုပ်ရေးအတွက်သာဖြစ်တယ်လို့ဥပဒေအထောက်အကူပြုကွန်ရက်ကသုံးသပ်အစီရင်ခံပါတယ်။မိုးညင်းမြို့နယ်အုံးဆန်ဆိုင်ရွာက SNA စခန်းတစ်ခုကို KIA ပူးပေါင်းတပ်ကတိုက်ခိုက်သိမ်းပိုက်ခဲ့ပြီးဟာကတ်မှာလည်းထိတွေ့တိုက်ပွဲတွေဆက်လက်ဖြစ်ပွားနေပြီးစစ်တပ်ကလုံးခင်းမှာတပ်ဆွဲရန်ပြင်ဆင်နေပါတယ်။နျူကလ িয়ার ဆွေးနွေးမှုကိုခဏဖယ်ထားပြီးဟောမှုဇလက်ကြားဖွင့်ပေးရန်အီရန်ဘက်ကနေကန့်လန့်လိုက်ပြီးရုရှားကလည်းအီရန်ရဲ့နျူကလ িয়ার လောင်စာတွေကိုသိမ်းဆည်းထားပေးမယ်လို့အဆိုပြုတဲ့သတင်းပါဝင်ရန်ကုန်ခေတ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။အခုပထမဆုံးတက်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့အကြမ်းဖက်စစ်ခေါင်းဆောင်မင်းအောင်လှိုင်ကပြောထားတဲ့ရက်တရာတွင်ငင်းချင်ဖိတ်ခေါ်ချက်ဆိုတာကစစ်အာဏာရှင်တွေလှုပ်လေရှိတဲ့ပုံစံတစ်ခုသာဖြစ်ပြီးစစ်တပ်အာဏာကိုဆက်ထိန်ထားနိုင်ဖို့နဲ့ရေရှည်ဖိနှိပ်အုပ်ချုပ်နိုင်ဖို့အတွက်ပဲဖြစ်တယ်လို့ကချင်ပြည်နယ်မိုင်းဂျာရန်အခြေဆိုင်ဥပဒေထောက်ကူပြုကွန်ရက်ကသုံးသပ်ထုတ်ပြန်ထားပါတယ်။မင်းအောင်လှိုင်ကဧပြီလ20ရက်နေ့ကနေဇူလိုင်လ31ရက်နေ့ထိရက်တရာအတွင်းမှာတိုင်းရင်းသားလက်နက်ကင်ဖွဲ့ EO တွေကိုဘာကန့်သက်ချက်မှမထားဘဲဆွေးနွေးမယ်ဆိုပြီးဖိတ်ခေါ်ခဲ့တာပါ။ဒါပေမဲ့ဒီဖိတ်ခေါ်မှုကစစ်တပ်ဟာထိန်းချုပ်ထားတဲ့2008ဖွဲ့စည်းပုံအခြေခံဥပဒေအောက်မှာပဲဖြစ်နေတဲ့အတွက်ဘာရက်လက်ကောင်းမှထွက်လာမယ်လို့မမျှော်လင့်နိုင်ဘူးလို့လည်းဥပဒေအထောက်အကူပြုကွန်ရက်ကထောက်ပြထားပါတယ်။ຫນွေဦးတော်လန်ရေး9နှစ်ကျော်လာတဲ့အချိန်မှာပဲစစ်အုပ်စုဘက်ကမဟာဗျူဟာမြောက်စစ်စင်ရေးတွေမောင်းနှင်နိုင်တော့တဲ့အတွက်သူတို့ရဲ့အရင်တုန်းကနိုင်ငံရေးလမ်းဟောင်းတိုင်းဖွဲ့စည်းပုံအခြေခံဥပဒေနဲ့ရွေးကောက်ပွဲလမ်းကြောင်းကိုပဲပြန်လည်အကောင့်ထဲပေါ်ဖို့စ조사နေရလို့လည်းဆိုထားပါတယ်။စစ်အုပ်စုဘက်ကပထမအဆင့်အနေနဲ့132ခုစစ်စင်ရေးအတွင်းမှာနေမြေများစွာသိမ်းယူနိုင်ခဲ့တဲ့ညီနောင်မဟာမိတ်၃ဘွယ်တဲ့က MND က2025ခုနှစ်ဇန်နဝါရီလမှာအပြစ်ရက်ခဲ့သလို TNL ကလည်း2025ခုနှစ်အောက်တိုဘာလမှာအပြစ်ရက်ခဲ့ပါတယ်။မကြာသေးခင်လပိုင်းတွေမှာလည်းစစ်တပ်ရဲ့ဒုတိယအကြီးအကဲနဲ့ TNL တို့ဟာတရုတ်နိုင်ငံကူမင်းမြို့မှာထပ်မံတွေ့ဆုံခဲ့ပြီး KIO KIA ဘက်ကလည်း Federal Democracy ကိုဦးတည်ရဲ့နိုင်ငံရေးဆွေးနွေးပွဲဖြစ်ရင်ဆွေးနွေးသင့်တယ်လို့လည်းသဘောထားထုတ်ပြန်လာပါတယ်။ဒါအပြင်ထိုင်းနိုင်ငံသားရေးဝန်ကြီးကလည်းတော်လိုင်းအင်အားစုတွေနဲ့စစ်ကောင်စီကြားညှိနှိုင်းပေးနိုင်တယ်လို့ပြောထားတာကြောင့် NUG ပါဝင်တော်လိုင်းအင်အားစုတွေဟာအာဆီယံနဲ့ဒေသတွင်းနိုင်ငံတွေကဆွေးနွေးဖို့ဖိအားပေးလာမှုတွေကိုထပ်မံရင်ဆိုင်ရနိုင်တယ်လို့လည်းသတိပေးထားပါတယ်။လက်ရှိမှာမင်းအောင်လှိုင်ဦးဆောင်တဲ့စစ်အစိုးရက CRPH နဲ့ NUG တို့ကိုချန်လှပ်ထားပြီးတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေကိုပဲရက်တရာအတွင်းတွေ့ဆုံဖို့ဖိအားပေးပြီးအမိခံငင်းချင်းလမ်းကြောင်းတစ်ခုကိုဖန်တီးနေပါတယ်။ဒါပေမဲ့တမိုင်းတခြားစစ်ကောင်းဆောင်တွေနဲ့ဆွေးနွေးမှုတွေကမအောင်မြင်ခဲ့တာတွေဖြစ်ပြီး NLD အစိုးရလက်ထက် NCA လမ်းကြောင်းတောင်မှ2008ဖွဲ့စည်းပုံအောက်မှာပဲအဆုံးသတ်ခဲ့ရတယ်လို့လည်းအစီရင်ခံစာမှာဖော်ပြထားပါတယ်။ဆရာနာရှင်တွေဟာငင်းချင်းဆိုပြီးအချိန်ဆွဲတက်ကြပြီးအပြစ်ရဲ့ကာလအတွင်းမှာတော်လဲအင်အားစုတွေကြားအကျိုးစီးပွားပေါ်မူတည်ပြီးသွေးခွဲတာတွေကိုလုပ်တဲ့သလိုလူထုထောက်ခံမှုရော့ကျအောင်လုပ်ပြီးတည်ဆဲမတရားဥပဒေတွေကိုအသုံးချကာရေရှည်ဖိနှိပ်အုပ်ချုပ်နိုင်ဖို့မဟာဗျူဟာတွေကိုချမှတ်တက်ကြတယ်လို့လည်းဆိုပါတယ်။အဲဒါကြောင့်သူတို့ကိုနိုင်ငံတကာတရားရုံးတွေမှာအပြစ်ပေးနိုင်ရေးကိုသာအဓိကကြိုးပမ်းတင်ပြီးတော်လိုင်းအင်အားစုတွေကတော့ Federal ပြည်ထောင်စုတည်ဆောက်ရေးအတွက်အခြေခံသဘောတူညီချက်တွေFederal ဖွဲ့စည်းပုံအခြေခံဥပဒေတွေကိုပြုစုရေးနဲ့ Federal တပ်မတော်ပေါ်ပေါက်လာရေးကိုအဓိကထားလှုံ့ဆော်တင်တယ်လို့လည်းတိုက်တွန်းထားပါတယ်ရှင်။စကိုင်းသတင်းတပုတ်ကိုတင်ဆက်ပေးကြပါမယ်။စကိုင်းတိုင်းကလေးဝမြို့နယ်အောင်ချမ်းသာရွာမှာရှိတဲ့အကြမ်းဖက်စစ်တပ်စခန်းကိုတော်လိုင်းတပ်တွေကတိုက်ခိုက်သိမ်းပိုက်လိုက်တယ်လို့ပကဖရဲ့အတန်ထုတ်ပြန်ချက်နဲ့ဒေသစစ်ရေးသတင်းမြစ်တွေရဲ့ပြောကြားချက်အရသိရှိရပါတယ်။ဧပြီလ25နေ့မှာကလေးဝမြို့နယ်တွင်အောင်ချမ်းသာစစ်တပ်အထိုင်စခန်းကိုပြည်သူ့ကာကွယ်ရေးတပ်မတော် PDF နဲ့ပြည်သူ့ကာကွယ်ရေးအဖွဲ့ပကဖပူးပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်ခဲ့တာဖြစ်ပြီးအဲ့ဒီစခန်းဟာဗျူဟာမြောက်အရေးပါတဲ့စခန်းတစ်ခုလည်းဖြစ်တယ်လို့လည်းသိရပါတယ်။ဒီတိုက်ပွဲအတွင်းမှာအကြမ်းဖက်စစ်တပ်ဘက်ကထိခိုက်ဒေဆုံးမှုတွေရှိခဲ့ပြီးတော်လိုင်းတပ်တွေကတော့နေမြေရှင်းလင်းရေးတွေဆက်လက်လှုပ်ဆောင်နေရလို့လည်းသိရှိရပါတယ်။တိုက်ပွဲအသေးစိတ်အချက်လက်တွေကိုလည်းနောက်ထပ်ဆက်လက်ထုတ်ပြန်ပေးသွားမယ်လို့လည်းပြောကြားထားပါတယ်။ပြီးခဲ့တဲ့ဧပြီလ26ရက်နေ့မှာကလေးဝမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ကခိတ္တပိတ်ထားခဲ့တဲ့ရေဦးကလေးဝ
မဟာမြန်လမ်းပိုင်းကိုပြန်လည်ဖွင့်လှစ်ပေးလိုက်ပြီလို့လည်းအသိပေးထုတ်ပြန်ထားပါတယ်ရှင်ဒီတစ်ခါမှာတော့ကချင်ပြည်နယ်မိုးညင်းမြို့နယ်အုံးဆန်ဆောင်ရမှာရှိတဲ့စစ်တပ်လက်အောက်ခံ SNA စခန်းတစ်ခုကို KIA ပူးပေါင်းတပ်တွေကတိုက်ခိုက်သိမ်းပိုက်လိုက်တယ်လို့ဒေသစီရေးသတင်းမြစ်တွေကရန်ကုန်ခေတ်သစ်မီဒီယာကိုပြောပါတယ်။ဧပြီလ23ရက်နေ့မှာမိုးညင်းမြို့နယ်အုံးဆန်ဆန်ရွာတွင်အကြမ်းဖက်စစ်တပ်လက်အောက်ခံ SNA တပ်စခန်းတစ်ခုကို KIA နဲ့ SSIA ပူးပေါင်းတပ်တွေကတိုက်ခိုက်သိမ်းပိုက်ခဲ့တာဖြစ်ပြီးအဲ့ဒီရွာထဲမှာတော့ SNA စခန်းတစ်ခုကိုဆက်လက်တိုက်ခိုက်သိမ်းပိုက်ဖို့ကြံရှိနေသေးရလို့လည်းသိရပါတယ်။ဒီတိုက်ပွဲအတွင်းမှာ SNA ဘက်ကထိခိုက်သေးဆုံးမှုအခြေအနေတွေလက်နက်ခဲယမ်းတွေသိမ်းဆည်းရရှိမှုကိုတော့အတီးပြုတ်နိုင်ခြင်းမရှိသေးဘူးလို့သိရပြီးလက်ရှိချိန်ထိတော်လန်တပ်တွေဘက်ကနေမြေရှင်းလင်းရေးတွေကိုဆက်လက်လှုပ်ဆောင်နေဆဲလည်းဖြစ်ပါတယ်။ဒါအပြင်ကချင်ပြည်နယ်ဖားကန့်မြို့နယ်လုံခင်းဒေသမှာလည်းအကြမ်းဖက်စစ်တပ်နဲ့ KIA ပူးပေါင်းတပ်တွေကြားမှာတိုက်ပွဲတွေဆက်လက်ဖြစ်ပွားနေပြီးစစ်တပ်ဘက်ကလုံခင်းဒေသတွင်တပ်ဆွဲဖို့ပြင်ဆင်နေရလို့လည်းဒေသခံပြည်သူတွေကပြောပါတယ်။ဧပြီလ20ရက်နေ့နောက်ပိုင်းကနေစတင်ပြီးစစ်တပ်ဟာတပ်ဆွဲဖို့ပြင်ဆင်နေတဲ့လုံခင်းဒေသတွေကလုံခင်းစေးရုံနဲ့ကောက်ကွင်းနီးတွေကို KIA ပူးပေါင်းတပ်တွေကတိုက်ခိုက်နေပြီးအဲ့ဒီတိုက်ခိုက်မှုတွေကြောင့်စစ်တပ်ဘက်မှထိခိုက်သေဆုံးမှုများပြားခဲ့တယ်လို့လည်းသိရှိရပါတယ်။လက်ရှိအချိန်မှာစစ်တပ်ဟာလုံခင်းလေပြင်မော်စီစာစေးရုံနဲ့ကောက်ကွင်းလမ်းပိုင်းတွေကိုထိန်းချုပ်နိုင်ဖို့အတွက်အခိုင်အမာဘန်ကာတွေကိုဆောက်လုပ်ဖို့ပြင်ဆင်နေပြီးလက်လက်ကြီးတွေပါတပ်ဆင်နေရလို့လည်းသိရှိရပါတယ်။အဲလိုတပ်ဆွဲဖို့စ조사နေတာကြောင့်တော်လိုင်းတပ်တွေဘက်ကလည်းဝိုင်းဝန်းပိတ်ဆို့ထားတာကြောင့်တိုက်ပွဲတွေဟာဆက်လက်ဖြစ်ပွားနေရလို့လည်းဆိုထားပါတယ်။အကြမ်းဖက်စစ်တပ်ကဖားကန့်ဒေသမှာလည်းစစ်ကြောင်းတွေကိုခွဲပြီးဖားကန့်မြို့နယ်တစ်ခုလုံးကိုထိန်းချုပ်နိုင်ရေးအတွက်ထိုးစစ်ဆင်မှုတွေကိုဇက်တိုက်လှုပ်ဆောင်နေရလို့လည်းဖားကန့်ဒေသကတော်လန်သတင်းမြစ်ကပြောပါတယ်ရှင်။ဒီတစ်ခါမှာတော့ရန်ကုန်မြို့အပါအဝင်မြို့ကြီးတွေမှာ73စီချွေတာရေးစီမံချက်ကိုအကြောင်းပြပြီးရင်တွေကိုစုံမစနစ်နဲ့လမ်းပေါ်တော်လာခွင့်ကန့်သတ်ထားတာကြောင့်အခုနောက်ပိုင်းမှာစုံမစနစ်ကိုအကြောင်းပြုပြီးငွေညှစ်မှုတွေအရန်ဆိုးရွားလာနေရလို့လည်းငွေညှစ်ခံရတဲ့ရင်ပိုင်ရှင်အချို့ကပြောပါတယ်။အီရန်နိုင်ငံမှာဖြစ်ပွားနေတဲ့စစ်ပွဲကြောင့်ကမ္ဘာတဝန်းမှာ73စီရှားပါလာတာကိုအကြောင်းပြုပြီးစစ်တပ်ကမက်လအစပိုင်းကတည်းက73စီချွေတာရေးစီမံချက်ကိုစတင်ခဲ့တာဖြစ်ပြီးမက်လ9ရက်နေ့ကနေစတင်ကစုံရက်တွေမှာစုံကနန်းပါတဲ့ရင်တွေကိုပဲထွက်ခွင့်ပေးမရက်တွေမှာမာကနန်းပါတဲ့ရင်တွေကိုပဲထွက်ခွင့်ပေးတဲ့စနစ်ကိုကျင့်သုံးလာတာဖြစ်ပါတယ်။အခုတော့စီဆိုင်တွေမှာတန်းစီတဲ့ကားတွေရော့လာပြီမဲ့လည်းလမ်းပေါ်မှာစုံမစစ်ပြီးစစ်တပ်ရင်ထင်းရဲထွေအောင်နဲ့ပြူစောထီးတွေအုပ်ချုပ်ရေးမှုတွေကငွေညှစ်မှုတွေလုပ်လာကြတယ်လို့လည်းသိရပါတယ်။အဲဒီလိုငွေညှစ်ခံရသူတွေထဲမှာအမေဖြစ်သူရဲ့ကျန်းမာရေးအတွက်စေကန်းပြဖို့အသွားဘိုးလမ်းမှာရင်ထင်းကမရက်မှာစုံကားဖြစ်တဲ့အတွက်ဖမ်းပြီးငွေ9000တောင်းကမပေးရင်ထောင်တလချမယ်ရဲစခန်းကိုပို့မယ်ဆိုပြီးချင်းချောက်တယ်လို့ရင်ပိုင်ရှင်တူကပြန်လည်ပြောပြပါတယ်အလားတူပဲဘေးနောင်ပွဲရုံကလုပ်ငန်းရှင်တူကလည်းပါရမီလမ်းပေါ်မှာမရက်ဖြစ်တဲ့အတွက်စုံကားနံပါတ်မောင်းလာတာနဲ့အဖမ်းခံခဲ့ရပြီးငွေကျပ်3သိန်းတောင်းခံခဲ့ရတယ်လို့လည်းပြောပါတယ်စစ်တပ်က73စီချွေတာရေးစီမံချက်နဲ့မော်တော်ယာဉ်တွေကိုစုံရက်မရက်ခွဲပြီးမောင်းနှင်ခွင့်ကတ်သက်ထားတာကိုမက်လ9ရက်နေ့ကနေစတင်ပြီးချိုးဖောက်သူတွေကိုရာဇသတ်ကြီးပုံမှန်188နဲ့အရေးယူမယ်လို့လည်းသတင်းထုတ်ပြန်ထားပါတယ်။ဒါအပြင်ဒီစီမံချက်ကြောင့်မြန်မာနိုင်ငံမှာ73စီသုံးစွဲမှုဟာတစ်နှစ်ကိုဂါလန်1တန်းကျော်ရော့ကျလာခဲ့ပြီးတစ်နှစ်ကိုဒေါ်လာ6တန်းခန့်တစ်နှစ်ကိုဒေါ်လာတန်း2000လောက်နိုင်ငံခြားငွေသုံးစွဲမှုရော့နိုင်မယ်လို့ဧပြီလအစပိုင်းမှာသတင်းထုတ်ပြန်ထားပါတယ်။2026ခုနှစ်ဖေဖော်ဝါရီလ20ရက်နေ့ကနေအခုအချိန်ထိစာရင်းတွေကိုကြည့်မယ်ဆိုရင်နေ့စဉ်73စီသုံးစွဲမှုက3.54တန်းဂါလန်ကနေ2.5တန်းဂါလန်အထိရော့ကျသွားခဲ့ပြီး29%လောက်ရှော့ချနိုင်ခဲ့လို့လည်းဆိုထားပါတယ်။မြန်မာနိုင်ငံရဲ့စွမ်းအင်သုံးစွဲမှုတွေထဲမှာဓာတ်ဆီဒီဇယ်နဲ့ LPG တွေ29%ပါဝင်ပြီးအဲ့ဒီ73စီတွေက69%ကိုပြည်ပကနေတင်သွင်းနေရတာလည်းဖြစ်ပါတယ်။နှစ်စဉ်73စီတန်ချိန်9တန်းလောက်တင်သွင်းဖို့ဒေါ်လာတန်း9000ကျော်လောက်သုံးစွဲနေရပြီးအခုလိုစနစ်တကျထိန်းချုပ်သုံးစွဲနိုင်မယ်ဆိုရင်နှစ်စဉ်ဒေါ်လာတန်း2000လောက်ဟာရှော့ချနိုင်မယ်လို့လည်းဆိုထားပါတယ်ရှင်။တနင်္သာရီတိုင်းသတင်းတပုတ်ကိုတင်ဆက်ပေးကြပါမယ်။တနင်္သာရီတိုင်းတရက်ချောင်းကဆဲတော်မြို့နယ်ပေါ်ကလို့မြဝန်းဒေသကိုဒေသခံဌာနေလူမျိုးတွေက
ကိုယ်တိုင်စီမံခန့်ခွဲသွားမယ်လို့တရားဝင်ကြေညာလိုက်တယ်လို့ KNU ဘိုကထုတ်ပြန်လိုက်ပါတယ်။ဧပြီလ22ရက်နေ့က24ရက်နေ့ထိကော်တူးလီနယ်မြေဘိတ်တဝဲခရိုင်တရချောင်းကစဲလိုမြို့နယ်ပေါ်ကလိုမြဝန်းဒေသအတွင်းနေထိုင်တဲ့ဒေသခံဌာနေလူမျိုးစုတွေကသမိုင်းဝင်အခမ်းအနားကိုကျင်းပခဲ့ပြီးအဲ့ဒီအခမ်းအနားရဲ့ပထမနေ့ဖြစ်တဲ့ဧပြီလ22ရက်နေ့မှာမိမိတို့ကိုယ်တိုင်စီမံခန့်ခွဲသွားမယ်ပေါ်ကလိုဌာနေလူမျိုးစုတို့ထိမ့်သိမ်းနေမြေကိုကဘာတဝမ်းကိုတရားဝင်စုပေါင်းကြေညာလိုက်တာဖြစ်တယ်လို့လည်း KNU ကအသိပေးထားပါတယ်။အခုထုတ်ပြန်ချက်ဟာတရချောင်းမြို့နယ်တစ်ခုလုံးနဲ့မဆိုင်ပဲ KNU ထိန်းချုပ်ထားတဲ့ကစဲတိုမြို့နယ်အတွင်းပေါ်ကလိုဒေသကိုသာရည်ညွှန်းတာဖြစ်ပြီးမြန်မာလိုဘားချောင်းဒေသလို့ခေါ်တဲ့ကရင်ရွာ24ရွာကိုဌာနေတိုင်းသားနယ်မြေဖြစ်သတ်မှတ်လိုက်တာဖြစ်တယ်လို့လည်း KNU ဘိတ်တဝဲခရိုင်အတွင်းရေးမှူးဘဒိုစောရဲနာကရန်ကုန်ခေတ်သစ်တဲ့နာကိုပြောပါတယ်။အဲ့ဒီဒေသဟာဘိုးဘွားပြည်ပင်ကလေးကအဆက်ဆက်နေထိုင်လာခဲ့တဲ့နယ်မြေဖြစ်ပြီးကရင်လူမျိုးတွေကသူတို့ရဲ့ဓလေ့ထုံးတမ်းအရာတဘာဝအရင်းမြစ်တွေတောတောင်မြစ်ချောင်းတွေနဲ့တောရိုင်းတိရစ္ဆာန်တွေကိုစနစ်တကျထိန်းသိမ်းစီမံခန့်ခွဲလာတဲ့အတွက်ဒီနေ့အချိန်ထိတစ်တောတွေချောင်းတွေတဘာဝအရင်းမြစ်တွေဆက်လက်တည်ရှိနေတယ်လို့လည်းဘဒိုစောအဲနာကပြောပါတယ်ဒီကြေညာချက်ဟာမွေးရပါကိုယ်တိုင်ပြဋ္ဌာန်းခွင့်ဘိုးဘွားမြေယာနဲ့ရေရင်းမြစ်တွေကိုထိန်းသိမ်းစောင့်ရှောက်ရမယ့်တာဝန်တွေအားလုံးပူပေါင်းကြိုးပမ်းနေတဲ့ငြိမ်းချမ်းရေးနဲ့တရားမျှတမှုရိုးရာယဉ်ကျေးမှုရှင်သန်ရေးနဲ့တဘာဝပတ်ဝန်းကျင်ကျန်းမာရေးတို့ကိုခိုင်မာစွာပြသလိုက်တာလည်းဖြစ်ပါတယ်။ပေါ်ကလိုဌာနေလူမျိုးစုတို့ထိမ့်သိမ်းနေမြေဟာတက်ရှိနေမြေတစ်ခုသာဖြစ်ပြီးဒေသခံဌာနေလူမျိုးစုတွေကမျိုးဆက်အဆက်ဆက်စီမံအုပ်ချုပ်လာတဲ့နေမြေဒေသတစ်ခုလည်းဖြစ်တယ်လို့လည်းဆိုပါတယ်ရှင်။ဒီတစ်ခါမှာတော့ကရင်ပြည်နယ်တန်တောင်ကြီးမြို့နယ်ဗဟန်းကျေးရွာနဲ့ပတ်ဝန်းကျင်ကျေးရွာတွေကိုစစ်တပ်လေနဲ့ဘုံကျဲတိုက်ခိုက်ခဲ့တာကြောင့်ပြည်သူအများပြားဟာထိခိုက်သေဆုံးမှုတွေဖြစ်ပေါ်နေပြီးတချို့သေဆုံးသူတွေကိုတော့အလောင်းတောင်ရှာမတွေ့တော့ဘူးလို့ဒေသခံတွေကရန်ကုန်ခေတ်သစ်ကိုပြောပါတယ်။တန်တောင်ကြီးမြို့နယ်ဘက်ကိုစစ်တပ်ဟာမြေပြင်ကနေလည်းစစ်ကြောင်းထိုးဝင်ရောက်နေတယ်လို့လေကြောင်းတိုက်ခိုက်မှုတွေလည်းဇက်တိုက်လှုပ်ဆောင်နေပြီးအရက်သားတွေနေထိုင်တဲ့ကျေးရွာတွေကိုဇက်တိုက်ဘုံကျဲတိုက်ခိုက်နေတယ်လို့လည်းသိရှိရပါတယ်။ယနေ့မနေ့10နိုင်ကနေမွန်းလွဲ1နိုင်ကျော်လောက်ထိစစ်တပ်ဟာလေရင်တွေကိုအသုံးပြုပြီးတန်တောင်ကြီးမြို့နယ်ဗဟန်းကျေးရွာနဲ့အနီးပတ်ဝန်းကျင်ရွာတွေကိုဇက်တိုက်ဘုံကျဲတိုက်ခိုက်ခဲ့တာကြောင့်ပြည်သူတွေဟာဇက်တိုက်ထိခိုက်သေဆုံးမှုတွေဖြစ်ပေါ်နေတယ်လို့လည်းသိရပါတယ်။ဧပြီလ24ရက်နေ့မှာလည်းနေပြည်တော်နဲ့ကရင်ပြည်နယ်ဆက်တန်တောင်ကြီးမြို့နယ်လိတ်တူမြို့နယ်ခွဲအတွင်းဘုံတောင်ကျေးရွာကိုစစ်ကောင်စီကလေရင်3စီးနဲ့ဘုံကျဲတိုက်ခိုက်ခဲ့တာကြောင့်ကလေးငယ်တွေအပါအဝင်ဒေသခံပြည်သူ12ဦးဟာသေဆုံးခဲ့ရပါတယ်။ဧပြီလ22ရက်နေ့မှာတော့နေပြည်တော်လက်ဝေးမြို့နယ်အောင်ချမ်းသာရွာသစ်ဖုံကြီးကျောင်းတွင်စခန်းထိုင်ထားတဲ့ခမရ411ပူပေါင်းတပ်စခန်းတိုက်ခိုက်ခံရပြီးတဲ့နောက်မှာတော့စစ်တပ်ဟာနေပြည်တော်နဲ့ကရင်ပြည်နယ်အဆက်တန်တောင်မြောက်ပိုင်းဒေသကျေးရွာတွေကိုလေရင်နဲ့ပေါင်900ဘုံးတွေကိုနေ့စဉ်လိုကျဲချတိုက်ခိုက်နေသလိုမြေပြင်ဘက်ကနေလည်းအင်အားအလုံးရင်းနဲ့စစ်ကြောင်းထိုးဝင်ရောက်နေပါတယ်ရှင်။ဒီတစ်ခါမှာတော့ထိုင်းနိုင်ငံအယုဒ္ဓယမြို့မှာတရားဝင်မြန်မာနိုင်ငံသား16ဦးကိုထိုင်းအဝေးပြေးရဲတပ်ဖွဲ့ကဖမ်းဆီးလိုက်တယ်လို့ထိုင်းသတင်းတွေမှာဖော်ပြထားပါတယ်။ယမန်နေ့ဧပြီလ26ရက်နေ့ညနေပိုင်းမှာအယုဒ္ဓယမြို့အဝေးပြေးရဲတပ်ဖွဲ့ကတရားဝင်ဝင်ရောက်လာတဲ့မြန်မာလုပ်သားတွေကိုတင်လာတဲ့မတင်ကားပွဲမော်တော်ယာဉ်2စီးကိုဇက်တိုက်ဖမ်းဆီးရမိခဲ့ပြီးစုစုပေါင်းမြန်မာလုပ်သား16ဦးနဲ့ရင်မောင်း2ဦးကိုဖမ်းဆီးနိုင်ခဲ့ပါတယ်။ပထမဖြစ်စဉ်ကအယုဒ္ဓယမြို့နယ်အာရှလမ်းမကြီးပေါ်မှာဖြစ်ပွားခဲ့တာဖြစ်ပြီးရဲတပ်ဖွဲ့စတစ်ကာအမဲရောင်ကတ်ထားတဲ့အမဲရောင်ကားတစ်စီးကိုစစ်ဆေးရမှာအသက်34နှစ်အရွယ်ရှိတဲ့မြန်မာနိုင်ငံသားဇင်ဖိုတက်ဆိုတဲ့ရင်မောင်းနဲ့အတူတရားဝင်ရောက်လာတဲ့မြန်မာလုပ်သား9ဦးကိုဖမ်းဆီးရရှိခဲ့တာလည်းဖြစ်ပါတယ်။ဒုတိယဖြစ်စဉ်ကတော့ဥထိုင်းမြို့နယ်တွင်အမှတ်3356လမ်းမကြီးပေါ်မှာအဖြူအောင်ကားတစ်စီးကိုစစ်ဆေးရာကနေအသက်32နှစ်အရွယ်ရှိတဲ့မြန်မာနိုင်ငံသားအောင်စောမင်းဆိုတဲ့ရင်မောင်းနဲ့အတူမြန်မာလုပ်သား17ဦးကိုထပ်မံဖမ်းဆီးရမိခဲ့ပါတယ်။ဖမ်းဆီးခံရသူတွေကိုအဝေးပြေးရဲတပ်ဖွဲ့စခန်းကိုခေါ်ဆောင်စစ်ဆေးတဲ့အခါမှာတော့တရားဝင်အထောက်အထားဘာမှမပါဘူးဆိုတာကိုလည်းတွေ့ရှိခဲ့ရပါတယ်။ရင်မောင်း2ဦးရဲ့ထွက်ဆိုချက်အရသူတို့ကနခွန်စဝမ်ခရိုင်မှာလူစုထားပြီးဘန်ကောက်နဲ့အနီးနားဒေသတွေကိုပို့ပေးဖို့အတွက်တောင်းယူထားတာဖြစ်ပြီး Facebook ကနေမြန်မာပွဲစားတွေနဲ့ချိတ်ဆက်ကတဦးကိုဘတ်900နှုန်းနဲ့ပို့ပေးတာဖြစ်တယ်လို့လည်းဝန်ခံခဲ့ပါတယ်။ဖမ်းဆီးခံရတဲ့မြန်မာလုပ်သားတွေကတော့
သူတို့ဟာတက်ခရိုင်မဲဆောက်မြို့ဘက်ကနေတောလန်းတွေကနေထိုင်းနိုင်ငံတဲကိုဝင်ရောက်လာတာဖြစ်ပြီးအလုရှာဖို့အတွက်ပွဲစားကအဖြစ်တဦးကိုဘတ်11,000ကနေ15,000လောက်ထိပေးခဲ့ရတယ်လို့လည်းပြောပါတယ်။လက်တလုံးမှာတော့ရက်တက်ဖွဲ့ကရင်မောင်း2ဦးကိုတရားဝင်ဝင်ရောက်လာသူတွေကိုကွက်ထားပေးခြင်းနဲ့ကုညီပို့ဆောင်ခြင်းဆိုတဲ့အမှုနဲ့အရေးယူထားပြီးမြန်မာလုပ်သား16ဦးကိုတော့ခွင့်ပြုချက်မရှိဘဲနိုင်ငံတွင်းဝင်ရောက်နေထိုင်မှုနဲ့သက်ဆိုင်ရာရဲစခန်းတွေကိုလွှဲပြောင်းပြီးဥပဒေအရဆက်လက်အရေးယူဖို့ဆောင်ရွက်နေတယ်လို့လည်းသိရပါတယ်ရှင်။နိုင်ငံတကာဘက်ကသတင်းတွေကိုဆက်လက်တင်ဆက်ပေးကြပါမယ်။အီရန်စစ်ပွဲကိုအဆုံးသတ်ဖို့နဲ့ဟော်မုဇ်ရေလက်ကြားပြန်ဖွင့်ပေးနိုင်ဖို့အတွက်အီရန်နိုင်ငံသားဝန်ကြီးရဲ့82နာရီအတွင်း3နိုင်ငံခီးစဉ်နဲ့တန်တမန်ရေးရာအသေးအတန်လှုပ်ရှားနေတာလည်းဖြစ်ပါတယ်။အီရန်ရဲ့အဆိုပြုချက်အသစ်မှာထူးခြားတာကတော့ကမ္ဘာရေနံတင်ပို့မှုအတွက်အဓိကကျတဲ့ဟော်မုဇ်ရေလက်ကြားကိုပြန်ဖွင့်ပေးဖို့ဆွေးနွေးမှာဖြစ်ပေမဲ့လည်းအမေရိကန်နဲ့ညှိနှိုင်းရခက်နေတဲ့နျူကလ িয়ার ကိစ္စကိုတော့နောက်မှဆွေးနွေးဖို့ခိတ္တဖယ်ထားတဲ့အချက်ပဲဖြစ်ပါတယ်။အီရန်နိုင်ငံသားရဲ့ဝန်ကြီးကဒီအဆိုပြုချက်ကိုဒေသတွင်းနိုင်ငံတွေကပါထောက်ခံလာအောင်ပါကစ္စတန်၊အိုမန်နဲ့ရုရှားနိုင်ငံတွေကိုဇက်တိုက်တွားရောက်ဆွေးနွေးခဲ့တာလည်းဖြစ်ပါတယ်။အီရန်နိုင်ငံသားရဲ့ဝန်ကြီးဟာပါကစ္စတန်နိုင်ငံကို2ရက်အတွင်းမှာ2ကြိမ်တိုင်တွားရောက်ခဲ့ပြီးဝန်ကြီးချုပ်ဒုဝန်ကြီးချုပ်နဲ့စစ်သေးနာပတိချုပ်တို့နဲ့တွေ့ဆုံခဲ့ပါတယ်။ပါကစ္စတန်ဟာအမေရိကန်နဲ့အီရန်တို့ကြားမှာသတင်းစကားပါပေးတဲ့ဂျားကန်လိုဖြစ်အရေးပါတဲ့အခန်းကဏ္ဍကနေပါဝင်နေတာပါ။ဒါအပြင်အိုမန်နိုင်ငံမတ်စကတ်မြို့မှာလည်းလှုပ်ဝက်ဆွေးနွေးပွဲတွေကိုပြုလုပ်ခဲ့ပြီးအဲ့ဒီမှာနိုင်ငံအများအပြားကထိတ်တန်းထောက်လှမ်းရဲ့အရာရှိတွေပါတက်ရောက်ခဲ့တယ်လို့သတင်းမြစ်တွေကပြောပါတယ်။အီရန်ဘက်ကဒီအဆိုပြုချက်ကိုပါကစ္စတန်ကနေတဆင့်အမေရိကန်ထံတင်ပြခဲ့ပေမဲ့လည်းအင်ဖြူတော်ဘက်ကတော့အတိမပြုသေးပါဘူး။သမ္မတထရန့်ကတော့ Fox News နဲ့အင်တာဗျူးမှာသူတို့မှာနျူကလ িয়ার လက်နက်လုံးဝမရှိရဘူး။အဲ့ဒီလိုမှမဟုတ်ရင်တွေးဆုံမှုအကြောင်းမရှိဘူးလို့ပြပြသားသားပြောကြားထားပါတယ်။ဒါပေမဲ့ဖုန်းလိုင်းတွေကတော့အမြဲဖွင့်ထားပါတယ်လို့ဆိုပြီးသကနာထိုးခဲ့ပါသေးတယ်။လက်ရှိမှာသမ္မတထရန့်အတွက်အချိန်ကန့်သတ်ချက်တစ်ခုရှိနေပါတယ်။အမေရိကန်ဥပဒေအရမေလ1ရက်နေ့ထက်ကျော်ပြီးအီရန်ပေါ်စစ်ရေးရဆက်လက်တိုက်ခိုက်ခြင်းတယ်ဆိုရင်လွှတ်တော်ရဲ့ခွင့်ပြုချက်ကိုရယူရမှာပဲဖြစ်ပါတယ်။အဲဒါကြောင့်အဲ့ဒီမတိုင်ခင်မှာတန်တမန်ရေးရာအဖြစ်တစ်ခုထွက်လာဖို့အတွက်အီရန်ဘက်ကစ조사နေတာလည်းဖြစ်ပါတယ်။ဒါအပြင်အီရန်နိုင်ငံသားရဲ့ဝန်ကြီးဟာရုရှားသမ္မတပူတင်နဲ့လည်းစိတ်ပီတာစဘတ်မြို့မှာတွားရောက်တွေ့ဆုံခဲ့ပါသေးတယ်။ရုရှားဟာအီရန်ရဲ့နျူကလ িয়ার လောင်စာတွေကိုလက်ခံသိမ်းဆည်းပေးဖို့အတွက်ကန့်လန့်ထားသလိုကုလသမဂ္ဂလုံခြုံရေးကောင်စီမှာလည်းဗီတိုအာဏာရှိတဲ့အတွက်အီရန်အတွက်တော့အရေးပါတဲ့မဟာမိတ်တစ်ခုလည်းဖြစ်နေပါတယ်။အီရန်ဟာကာတာ၊ဆော်ဒီအာရေဗျ၊အီဂျစ်နဲ့ပြင်သစ်နိုင်ငံသားရဲ့ဝန်ကြီးတွေနဲ့လည်းဖုန်းနဲ့ဆွေးနွေးခဲ့ပါသေးတယ်။ကာတာဝန်ကြီးချုပ်ကတော့ပင်လယ်ရေကြောင်းတွေကိုနိုင်ငံရေးအရဖိအားပေးတဲ့လက်နက်တစ်ခုအနေနဲ့မသုံးဖို့တတိပေးထားပါတယ်။ဆော်ဒီအာရေဗျနဲ့တခြားပင်လယ်ကွေ့နိုင်ငံတွေကတော့အရင်ကအီရန်ရဲ့ဒုံးကျည်တိုက်ခိုက်မှုတွေကိုခံထားရပူတာကြောင့်အီရန်ဘက်ကသူတို့ကိုထပ်မတိုက်ခိုက်တော့ဘူးဆိုတဲ့ခိုင်မာတဲ့ကတိကဝတ်ကိုလိုချင်နေကြပါတယ်။အီရန်ဟာ2015ခုနှစ်တုန်းကနျူကလ িয়ার သဘောတူညီချက် JCPOA ပြပြသွားခဲ့တဲ့သင်ခန်းစာကိုယူပြီးအခုတစ်ခေါက်မှာတော့အမေရိကန်နိုင်ငံတည်းကိုပဲမကြည့်တော့ဘဲဒေသတွင်းနိုင်ငံတွေနဲ့ရုရှားကိုပါဆွဲထည့်ပြီးဝိုင်းဝန်းအာမခံချက်ပေးမဲ့အခင်းကျင်းအသစ်တစ်ခုကိုဖန်တီးဖို့စ조사နေတာဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့အမေရိကန်ပြည်ထောင်စုဝါရှင်တန် DC မှာရှိတဲ့အိမ်ဖြူတော်သတင်းတောက်များအသင်းညစာစားပွဲမှာသမ္မတထရန့်ကိုလှုပ်ကြံဖို့စ조사ခဲ့တဲ့တရားခံအလံကိုမနေ့ကတင်းလာနေ့မှာဖက်ဒရယ်တရားရုံးကိုပထမဆုံးအကြိမ်ဖြစ်ရုံးထုတ်စစ်ဆေးပါတယ်။အသက်32နှစ်အရွယ်ရှိတဲ့တရားခံဟာကယ်လီဖိုးနီးယားကနေဝါရှင်တန်အထိရထားနဲ့လာရောက်ခဲ့တာဖြစ်ပြီးညစာစားပွဲကျင်းပတဲ့ဟိုတယ်မှာလည်းအခန်းကိုကြိုတင်ဘိုကင်လုပ်ပြီးအစီအစဉ်ရှိလာရောက်ခဲ့တာပါ။သူဟာညစာစားပွဲမှာရှိတဲ့လုံခြုံရေးစစ်ဆေးရေးဂိတ်ကိုဖျက်ကျော်ဖို့စ조사ရင်းလုံခြုံရေးအရာရှိတဦးကို shot gun နဲ့ပစ်ခတ်ခဲ့တာပါ။ကံကောင်းတာကတော့လုံခြုံရေးအရာရှိဟာကြီးကိုင်အင်ဂျီဝတ်ဆင်ထားတဲ့အတွက်အသက်ဘေးကနေလွတ်ခဲ့ပေမဲ့လည်းဒီပစ်ခတ်မှုကြောင့်ညစာစားပွဲတစ်ခုလုံးဟာရုံးရင်းဆန်ခတ်ဖြစ်ပြီးသမ္မတထရန့်ကိုလည်းလုံခြုံရေးတွေကစင်ပေါ်ကနေအမြန်ဆုံးဆွဲထုတ်သွားခဲ့ရပါတယ်။ဒီအမှုမှာတကယ့်ကိုထိတ်လန့်စရာကောင်းတာကတရားခံဟာသူ့မိသားစုဝင်တွေစီမှာလက်ဆွဲစာဆောင်တစ်စောင်ချန်ထားခဲ့ပါတယ်။အဲ့ဒီစာထဲမှာသမ္မတထရန့်အပါအဝင်အစိုးရအဖွဲ့တွေကထိတ်တန့်အရာရှိတွေကိုပါတပ်ဖြတ်ဖို့စီစဉ်ထားကြောင်းရေးသားထားတာလည်းဖြစ်နေပါတယ်။လက်ရှိမှာတော့သူ့ကိုဖက်ဒရယ်အရာရှိကိုကိုထိလက်ရောက်ကျူးကျော်မှုနဲ့
လက်နက်အသုံးပြုမှုတွေနဲ့စွဲချက်တင်ထားပါတယ်။ဒါပေမဲ့အစိုးရရှေ့နေတွေကတော့စုံစမ်းစစ်ဆေးမှုတွေကိုဆက်လက်လှုပ်ဆောင်မှာမို့သမ္မတကိုလှုပ်ကြံမှုကြိုးပမ်းမှုဆိုတဲ့စွဲချက်မျိုးတွေကိုပါထပ်တိုးလာနိုင်တယ်လို့လည်းပြောကြားထားပါတယ်။တရားခံမှာ shotgun အပြင်တခြားလက်ပစ်သေနတ်နဲ့ဓာတ်အများပြားလဲပါဝင်နေတဲ့အတွက်တကယ့်ကိုအန္တရာယ်ကြီးတဲ့အနေအထားမှာရှိနေကြတာပါ။ဒီကနေ့ရုံးထုတ်စစ်ဆေးမှုမှာတော့တရားသူကြီးကသူ့ရဲ့အခွင့်အရေးတွေကိုရှင်းပြမှာဖြစ်ပြီးအစိုးရရှေ့နေတွေဘက်ကတော့သူ့ကိုအာမခံမပေးဘဲဆက်လက်ထိန်းသိမ်းထားဖို့အတွက်တရားရုံးကိုတောင်းဆိုလိုက်ပါတယ်ရှင်။ဆက်လက်ပြီးတော့အီရန်နိုင်ငံသားဝန်ကြီးဟာပါကစ္စတန်နဲ့အိုမန်နိုင်ငံတွေကိုတွားရောက်ခဲ့ပြီးတဲ့နောက်မှာတော့အခုဆိုရင်ရုရှားနိုင်ငံစိန့်ပီတာစဘတ်မြို့ကိုရောက်ရှိနေပြီးသမ္မတပူတင်နဲ့တွေ့ဆုံခဲ့ပါတယ်။ဒီခီးစဉ်အတွင်းမှာလည်းသူကအရင်အပတ်ကအစ္စလမ်မာဘတ်မှာပြုလုပ်ခဲ့တဲ့ဆွေးနွေးပွဲတွေဘာကြောင့်မအောင်မြင်ခဲ့ရတယ်လဲဆိုတာကိုအမေရိကန်ပေါ်ပြစ်တင်ဝေဖန်လိုက်ပါတယ်။ဝန်ကြီးပြောတာကတော့အမေရိကန်ဘက်ကအလွန်မင်းတောင်းဆိုတာတွေကြောင့်သာဆွေးနွေးပွဲတွေဟာရည်မှန်းချက်အတိုင်းဖြစ်မလာခဲ့တာလို့လည်းဆိုထားပါတယ်။လက်ရှိမှာတော့အမေရိကန်သမ္မတထရန့်ကသူ့ရဲ့အထူးကိုယ်စားလှယ်အဖွဲ့ကိုလွှတ်မဲ့အစီအစဉ်ကိုဖျက်သိမ်းလိုက်ပေမဲ့လည်းအီရန်ဘက်ကတော့ပါကစ္စတန်ကနေတဆင့်အမေရိကန်ထံကိုစာနဲ့ရေးသားထားတဲ့သတင်းစကားတွေကိုလွှဲပြောင်းပေးထားတယ်လို့လည်းသိရပါတယ်။အဲ့ဒီစာထဲမှာတော့နျူကလ িয়ার ကိစ္စနဲ့ဟော်မုဇ်ရေလက်ကြားကိစ္စတွေမှာအီရန်ရဲ့နောက်ဆုံးသတ်မှတ်ချက်တွေကိုဖော်ပြထားတယ်လို့လည်းဆိုထားပါတယ်။သမ္မတပူတင်ကတော့အီရန်နိုင်ငံဟာသူတို့ရဲ့လွတ်လပ်ရေးနဲ့အချုပ်အခြာအာဏာအတွက်သူရဲကောင်းပီသားစွာတိုက်ပွဲဝင်နေရလို့ချီးကျူးစကားဆိုခဲ့ပြီးဒေသအတွင်းမှာငြင်းချမ်းရဖို့အတွက်ရုရှားအနေနဲ့တနိုင်သမျှအစွမ်းကုန်ကူညီပေးသွားမယ်လို့လည်းကတိပေးခဲ့ပါတယ်။ဒါအပြင်ရုရှားနဲ့အီရန်တို့ဟာမဟာဗျူဟာမြောက်ဆက်ဆံရေးကိုဆက်လက်ခိုင်မာအောင်လုပ်သွားမယ်လို့လည်းသူကအတည်ပြုခဲ့ပါတယ်။တစ်ဖက်မှာလည်းဟော်မုဇ်ရေလက်ကြားပိတ်ဆို့ထားမှုကြောင့်ကမ္ဘာလောင်စာဆီနဲ့မြေဩဇာဈေးနှုန်းတွေထိုးတက်နေတာဟာနိုင်ငံတကာပြဿနာတစ်ခုဖြစ်လာနေပါတယ်။အီရန်ကတော့ဒီရေလက်ကြားကိုအမေရိကန်ပေါ်ဟန်တားတဲ့လက်နက်တစ်ခုအဖြစ်ဆက်လက်အသုံးချသွားမယ်လို့လည်းဆိုထားပါတယ်။သမ္မတထရန့်ကတော့ဆွေးနွေးခြင်းရင်ဖုန်းခေါ်လိုက်လို့ပြောကြားထားပေမဲ့လည်းအမေရိကန်ပြည်တွင်းမှာလည်းစီဈေးတွေတက်လာတာကြောင့်ထရန့်ပေါ်ဖိအားတွေလည်းများပြားနေပါတယ်။လက်ဘနွန်နိုင်ငံဘက်မှာတော့အခြေအနေတွေဟာပိုပြီးဆိုးရွားနေပါတယ်။အပြည့်အခက်ရဲ့စိတ်သဘောတူညီချက်ရှိနေပေမဲ့လည်းဟစ်ဇ်ဘိုလာနဲ့အစ္စရေးတို့ဟာတစ်ဖက်နဲ့တစ်ဖက်သဘောတူညီချက်ချိုးဖောက်တယ်ဆိုပြီးအပြန်အလှန်ဆွဆွဲနေကြတာပဲဖြစ်ပါတယ်။ဟစ်ဇ်ဘိုလာခေါင်းဆောင်ကအစ္စရေးနဲ့တိုက်ရိုက်ဆွေးနွေးတာကိုကြီးလေးတဲ့အပြစ်လို့ပြောဆိုခဲ့ပြီးဆက်လက်တိုက်ပွဲဝင်သွားမယ်လို့လည်းကြေညာလိုက်ပါတယ်။ဒါကိုတုံ့ပြန်တဲ့အနေနဲ့အစ္စရေးစစ်တပ်ဘက်ကလက်ဘနွန်တောင်ပိုင်းကဟစ်ဇ်ဘိုလာပြစ်မှတ်တွေကိုထပ်မံဘုံကျဲတိုက်ခိုက်နေတဲ့အတွက်ဒေသတွင်းမှာစစ်မီးကပြန်လည်တောက်နှောင်နေပါတယ်ရှင်။အခုနောက်ဆုံးတက်ဆက်ပေးခြင်းတဲ့တဲ့တစ်ပုဒ်ကတော့ထိုင်ဝမ်ကျွန်းရဲ့လုံခြုံရေးအတွက်အလွန်အရေးပါတဲ့ကာကွယ်အသုံးစရိတ်ဥပဒေကြမ်းကိုအတိုက်အခံတွေအများစုရှိတဲ့ထိုင်ဝမ်လွှတ်တော်ကနေအမြန်ဆုံးအတည်ပြုဖို့အတွက်ထိုင်ဝမ်ဆိုင်ရာအမေရိကန်တန်အမတ်ကမနေ့ကတင်လာနေ့မှာတိုက်တွန်းလိုက်ပါတယ်။ထိုင်ဝမ်သမ္မတလိုက်ချင်းတဲကပြီးခဲ့တဲ့နှစ်မှာအမေရိကန်ဒေါ်လာဘီလီယံ40တန်ဖိုးရှိတဲ့ကာကွယ်ရေးအသုံးစရိတ်ကိုတင်ပြခဲ့တာပါ။ဒီအသုံးစရိတ်ထဲမှာတော့အမေရိကန်စီကနေလက်နက်သစ်တွေဝယ်ယူဖို့တင်မကပဲထိုင်ဝမ်ကိုယ်တိုင်ထုတ်လုပ်မဲ့ drone လက်နက်တွေအတွက်ပါထည့်သွင်းထားတာဖြစ်ပါတယ်။ဒါပေမဲ့လွှတ်တော်ထဲမှာတော့အဓိကအတိုက်ခံပါတီဖြစ်တဲ့ကွန်မြူနန်ကအစိုးရစီကနေအသေးစိတ်အချက်လက်တွေကိုထပ်မံတောင်းနေပြီးချက်လွတ်လက်မှတ်မှာလက်မှတ်မထိုးနိုင်ဘူးလို့လည်းပြောဆိုနေတာကြောင့်ဒီဥပဒေကြမ်းဟာကြန့်ကြာနေရတာပါ။အမေရိကန်တပ်မန်ကတော့ဒီဘတ်ဂျက်ကိုအတည်ပြုလိုက်ခြင်းကနိုင်ငံတကာကိုထိုင်ဝမ်ရဲ့ခုခံကာကွယ်လိုစိတ်နဲ့ပတ်သက်ပြီးပြတ်သားတဲ့သတင်းစကားပါလိုက်တာပဲလို့လည်းဆိုထားပါတယ်။အထူးသဖြင့်ယူကရိန်းနဲ့အရှေ့အလယ်ပိုင်းစစ်မြေပြင်တွေမှာတွေ့ရတယ်လို့မျိုး drone လက်နက်တွေနဲ့ဒုံးကျည်ကာကွယ်စနစ်တွေဟာအခုအချိန်မှာကမ္ဘာတဝန်းမှာဝယ်လိုအားအယမ်းများနေတာကြောင့်ထိုင်ဝမ်ဘက်ကဘတ်ဂျက်အတည်ပြုဖို့အတွက်နောက်ကျရင်လက်နက်ရမယ့်အလှည့်စင်မှာနောက်ကျကြံခဲ့လိမ့်မယ်လို့လည်းသတိပေးထားပါတယ်။ထိုင်ဝမ်ကာကွယ်ရေးဝန်ကြီးကလည်းတရုတ်ရဲ့ချင်းချောက်မှုဟာစကားတက်မဟုတ်ပဲလက်တွေ့ဖြစ်လာနေရလို့လည်းလွှတ်တော်မှာပြောကြားခဲ့ပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကပဲထိုင်ဝမ်ရေလက်ကြားထဲမှာတရုတ်စစ်သမောတွေကိုတွေ့ရှိခဲ့ရတာကြောင့်ဒါဟာထိုင်ဝမ်နိုင်ငံတည်မြဲရေးအတွက်အဆုံးဖြတ်ပေးမဲ့ကိစ္စဖြစ်တယ်လို့လည်းသူကဆိုထားပါတယ်။လက်ရှိမှာတော့အစိုးရနဲ့အတိုက်ခံကြဆွေးနွေးပွဲတွေဟာသဘောတူညီချက်မရသေးပဲဖြစ်နေပြီးနောက်ထပ်ဆွေးနွေးပွဲတွေကိုတော့မေလ6ရက်နေ့မှာထပ်မံပြုလုပ်သွားဖို့လည်းရှိနေပါတယ်ရှင်။ဟုတ်ကဲ့ပါရှင်။
ဒါကတော့ရန်ကုန်ခေတ်သစ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးရပါကြည့်ရှုပေးရတဲ့ကျေးဇူးတင်ပါတယ်ရှင်ကျွန်မများပါ